Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန်တန်ကြားနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီမှာဒီနေ့ပြပေးတော့မှာတော့ဒီလိုပုံစံမျိုးလေးဒီဇိုင်းလေးတစ်ခုကိုလုပ်ပြပေးတော့မှာဖြစ်ပါတယ်ဒီလိုပုံလေးကိုကြတော့ Google ကနေပြီးတော့တောက်မှာမယ် Google လေးကိုဝင်လိုက်ပါGoogle မှာမမီလူချင်တဲ့အရာတွေကိုလိုက်ပြီးတော့ရေးပြီးတော့လိုက်ရှာလို့ရပါတယ် City ပဲဒါဆိုပြီးရိုက်ရှာလိုက်ပါဒီနေရာလေးမှာမီလူချင်တဲ့ပုံတွေကိုတွားပြီးရိုက်ရှာကြည့်လို့ရပါတယ်အဲဒါဒီပုံလေးကိုfile ထဲကနေပြီးတော့တောက်ယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်မိမဲပုံကလေးချပြီးတော့ open ကိုနှိပ်ပြီးလိုက်ပါပုံလေးရလာပြီဆိုလို့ရှိရင်တော့ဒီပုံလေးကိုအရင်ဆုံး size စစ်ပါမယ် control alt I ဆိုပြီးတော့ size ကိုစစ်လိုက်ပါဒီ size တိုင်းပဲစာရွက်တက်သွားယူပါမယ် file ကနေပြီးတော့ new keyboard ပေါ်ဆိုရင်တော့ control L ကိုနှိပ်ပြီးလို့ရပါတယ် print ကိုယူပြလိုက်ပါ resolution ကိုကြာတော့80နှစ်ထားလိုက်ပါမယ် Inchel pixel Inchel RGB color 8bit white ဆိုပြီးတော့ခွေးကိုနှိပ်ပြီးလိုက်ပါမျိုးစာလေးရလာပြီဆိုလို့ရှိရင်တော့ခုနပုံကို control ကျင်တဲ့လေးရပွားလိုက်ပါမယ်ပွားပြီးတော့ရှင်မူတူလေးယူလိုက်မယ်မူလေးနဲ့ယူလာပါမယ်ယူလာပြီးတော့မိလိုချင်တဲ့နေရာလေးမှာချထားပေးလိုက်မယ်ဒီလိုမျိုးချပြီးတော့ရှိနေတော့ image ကနေပြီးတော့ cover size keyboard ပေါ်ဆိုရင်တော့ control alt C ကိုလည်းနှိပ်ပြီးလို့ရပါတယ်ညလေးမှာ height မှာ100ထားလိုက်မယ်reset ကိုရေးပေးထားပါမယ် validity ကိုကြောင်းအမှန်ချစ်ထားမယ်ဒီမှာ foreground color ကိုရွေးပေးလိုက်ပါမယ် foreground ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါဒီလိုမျိုးဒါကြောင့် pixel နဲ့ယူလိုက်တာပဲဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ inches နဲ့ယူကြည့်ပါမယ် file ကနေပြီးတော့ new keyboard ပေါ်ဆိုရင်တော့ control L နှိပ်ပြီးလို့ရပါတယ်မိလိုချင်တဲ့စာလေးကိုယူပြီးတော့ခွေးကိုနှိပ်ပြီးလိုက်ပါနှိပ်ပြီးတော့ရှင်တော့ခုနပုံကိုပဲထပ်ယူလိုက်မယ်ပြီးတော့ရှင်တော့ image ကနေပြီးတော့cover size keyboard ပေါ်ဆိုရင်တော့ control alt C ကိုနှိပ်ပေးလို့ရပါတယ် inches နေရာမှာ reset ကိုရေးပေးလိုက်ပါမယ် height ကိုကြာတော့100ထားလိုက်မယ် okay ကိုနှိပ်ပေးလိုက်ပါဒီလိုပုံစံလေးရလာလို့ရှိရင်တော့ဒီဘက်ကောက်ကကာလာလေးကို control ကျင်တဲ့လေးရပွားထားလိုက်ပါမယ်ပွားပြီးတော့ရှင်ဒီကာလာလေးကိုကာလာလာထည့်ပါမယ် okay အော်တာဘတ်ဆွေးနဲ့ကာလာထည့်လိုက်ပါထည့်ပြီးတော့ရှင်တော့နောက်ထပ်တစ်ခုအနေနဲ့
file နဲ့ကနေပြီးတော့ပုံလေးတစ်ပုံသွားကြည့်ပါမယ် file ကနေပြီးတော့ open keyboard ပွားဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်လိုမျိုးပုံလေးတွေကြတော့ Google ထဲမှာBless House of Vanna ကာတွန်းဆိုပြီးရိုက်ထည့်လိုက်ရင်လူမျိုးပုံတွေပေါ်လာပါတယ်အဲ့လိုမျိုးရိုက်ထည့်ပြီးတော့လိုက်ရှာလို့ရပါတယ်ဆက်ကိုနည်းနည်းသေးပေးလိုက်မယ်မှန်ချင်းဖြစ်ပြီးတော့ရှင်တော့ဒီ color လေးကိုအဖြူရောင် color လေးထည့်ပါမယ် color box လိုလာလိုက်ပါ okay order box ရွေးနဲ့ color ထည့်လိုက်ပါထည့်ပြီးတော့ရှင်တော့ဒီနောက်က background လေးကိုမျက်လုံးမိတ်ထားလိုက်ပါမယ်မိတ်ပြီးတော့ရှင်ဒီပုံလေးကိုcontrol ကျင်တဲ့လေယာပွားမယ်ပွားပြီးတော့မူတူလေးနဲ့ယူလာလိုက်ပါမယ်ရှေ့ပြီးတော့တိုက်ပြီးတော့နောက်ဆုံးနားလေးရဆွဲလိုက်မယ်အမှန်ချင်းဖြစ်ပြီးတော့ရှင်တော့ဒီလေယာတူးကိုလေယာတူးရဲ့အောက်ကိုချပေးလိုက်ပါမယ်ဒီကလေးကို opacity ကို short ပေးရမယ်လေယာဝန်းလေယာကိုဆက်လက်မှတ်ပြီးတော့ fader တွေကနေပြီးတော့ Vanna ဆိုပြီးတော့ left play ကိုလုပ်ပေးလို့ရပါတယ်။ဒါမှမိကြတဲ့ပုံစံလေးကိုလိုက်ယူလို့ရတယ်။မိလိုချင်တဲ့နေရာမှာထားပေးလိုက်ပါမိလိုချင်တဲ့အနေထားကိုရပြီဆိုလို့ရှိရင်တော့ okay ကိုနှိပ်ပေးလိုက်ပါမျိုးလုပ်ပြီးတော့ရှင်တော့ဒီဘက်ကပုံလိုမျိုးပုံစံလေးကိုရလိုက်ဖြစ်ပါတယ်ငါတို့ဒီပုံလေးကိုတင်ထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ save as keyboard ပွားဆိုရင်တော့ control shift ကိုနှိပ်ပြီးလို့ရပါတယ်save ကိုရောက်ကွန်ပျူတာဒီပုံလေးကိုပြန်ပြီးတော့ပြင်သေးရဆိုရင်တော့ PSD ဖိုင်လေးနဲ့သိမ်းပေးရမှာဖြစ်ပါတယ်ပြန်ပြင်တော့ဆိုရင်တော့ JPEG ဖိုင်လေးနဲ့သိမ်းပေးလိုက်ပါပြောရှင်တော့ save ကိုနှိပ်ပေးလိုက်ပါ quality မှာကြတော့အများနဲ့စနစ်ဖြစ်နေရပါမယ်okay ကိုနှိပ်ပေးလိုက်ပါဒီလိုပုံစံမျိုးကိုလုပ်တတ်မယ်လို့လည်းထင်ပါတယ်ခုနလိုမျိုး Google တွေကနေပြီးတော့လည်းရိုက်ချတတ်လိမ့်မယ်လို့ထင်ပါတယ်နော်ကြလို့ဒီဟာလေးကိုကြိုက်နေတတ်တယ်ဆိုရင်တော့ like and subscribe လုပ်ဖို့မမေ့ပါနဲ့အောင်နော်ကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်